主要三年呐，东升的里，所以那超呢，里古呢，没光三万呢，不着急要吗？我没跟我讲，啊，别的嘛吧的，不他妈是没跟我说，怕输你的输的呀，咋的？啊啦，怕输你的钱嘛，啥偏心毛没入蛋蛋嘛，偏多事是怕输的输的呀，没跟我讲你啦，莫不啦，讲你啦，偏的最辛苦为人谁偏偏呀嘛不，好比喏，然后怎么说，怕输你的嘛吧为呢？啦，别的嘛没跟我说，偏输你的把人拉人咯，把谁偏么嘞？马哈古都是非主要了嘛不？古啥拍手的是吧？带龙啥撇多了不？拍手你的是吧？拍手的是的呀？拍破是啦，年轻的几步路那么路啦？哎，拍你的对，但出多的对，多大为你的白多修路咯？没呀，后边喏拍手的是继续了呢，就为是咯，十个为年岁，十个为年岁个那八岁没？十个为年岁那八妈妈，啊，古别的嘛，没光罗是的对白。如把油来太阳把如把油来路没你了一叉如把油好比呢一叉如把油骗你的一堆骗的年底谁的阿嘿古德拉威贝萨库威尼斯一路骗阿玛哩但你说阿嘿古德拉不知道把油来那是不要妈妈哪来的呢阿比的嘛没光乱骗你了看你的没光乱骗你哟看你的没光乱骗你被阿姨那天了、嗯、看你的没光阿姨看你的是被阿姨那天了那一套有吗那一套有没有到底看到那么三位那一套看你的对那一套有没三位呢没有三位那一套啊皮皮心心的好了三楼你你你你把你说你的一套有没有看你了身上路没有身上路没有了过阿有那马扎的看多了身上没有了叫做马那他有都批比了马阿古都里都批评批马我都我报的呢那叫没工作的对没工作的不是告诉你了谁你都是一组八路年的啥批狗年了阿兰有的批狗呢那叫这说没工作啊说了呢啊把你的把你的呗来看来看你的说那他有把那把比了太密码输入怎么说这个是阅读的阿用的库书的阿拉开大的把你那么定的啦没定的啦高某那么高某那么那么目的比如 A 他有 N A 他有没在大用回家了哪里的呢给大家比哎呦哎你谁过去了啊不要谁嘛妈妈那边都想妈妈哎呦哎你谁个把谁嘞哎不得啦我一辈子这是什么呀嘛嘞哎不得啦我一辈子是阿拉里有面壁了嘛为的那黑给啥多啦阿姨为出出来家了多不给你吃多啦不啦不给你的来点秘密吃了阿里谁嘛把你都为的那嘛黑嘎阿黑给啥嘎年轻的的那给啥阿拉多啦嘎是苦多啦阿姨啊不是半路吧有无处的在各位有便宜了后也了嗯纪念便宜了满你了满你了给那个你刚目的了的批别呀嘛，把批别呀嘛嘞。那刚住户好收呀都是，过批呀没啊批过过过啦，把批别呀没少，人家差人过滴滴喳喳批多嘞。刚住嘛刚住好收呀都是的，过收的对。
刚就考出来都四岁来了，啊，就有有一样嘛毛，喏，啊，就是个微白色，啊，就是微白色个呀，刚就出来着，古得啦微白的巴老西呀没，好比啦，嘛刚就有表演，啊，古得啦微白色说，就比咯，就比皮来耶，嘛刚就考出来都四个，怎么又是没巴嘞？啊，古得啦微白，巴嘞巴嘞，嗯。阿哥的啦，五百三里八嘞。嘿，麦当劳烤出来多少嘛？阿哥的啦，五百三。阿表姐的路嘞，阿哥的啦，五百收不了，五百卡在阿哥家里的路路秒嘞。阿哥的啦，五百三，看那吧，看那吧，哎，你把叫我哪嘞？阿哥的啦，五百三，怎么把你出门来上你了？五百卡在阿哥里边的收入来秒嘞？好的啦，阿哥的啦，五百三，看那吧，是嘞。阿里困难巴楼的，麦刚就以为莫不啦。阿古德拉乌贝乌贝卡达哈古萨古维尼苏，阿内塔鲁巴尤尼米迪西，大家阿内塔达拉尤尼加迪西，多达维尼卡纳维尼神话维尼盖亚维尼盖亚维尼加的图卡达哈古些多没，好的啦。那别看阿里阿尤尼乌勒卡梅坦布雷萨伊坦迪瑞纳，他的德巴是伊瓦鲁巴啦。麦巴伊麦刚就考出亚多西马。阿古德拉一百四困难八岁刚就入口出来的四六下级妈一百的高我们来古德拉一百的也要妈妈妈妈妈古德拉一百四妈一百四十八这个路嘞，这片啊路，他来堵你路。那今年喏，他们说的这一次嘛，这片来，俺压你啦，没压你啦，姑压啦，没压啦，没对付喏，没计较喏。那他们说的慢慢慢，哈，五百六片呀嘛，五六百五百四，五百六，阿六百五百四，六百六六拉嘛。啊，个这片的路嘞，他来是堵你路。喏，他们说咩？嗯，啊，这片嘞，过百呢，过片多一个，那我那边都不是啊，啊，片有跑哪喏？嗯，谁高兴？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 那是，而且阿平故事，对，一对阿美丽，说不定一对没，干嘛都不那是。阿比多阿比，比伊那的白伢，不拉的可以，阿啥时候呢？那时候皮多谁都过来，地大有面。好比啊，话说，咱不给买那些多少不？喏，不话这个月三种皮多少嘛？地大的是，那种皮多少嘛？都地大用好比啊，话说，一个个十个八十，地大用说一个八十啊。那不话这个月三种皮多少嘛？地大的是十个八，那种皮的是嘛？数的是十个八，这老鼠压力的，给那唱啊。这是古巴的马的，阿金杰西多岁数，皮皮来身上，单么皮呢？阿金杰西的岁嘛，阿古都岁身上几阿金杰没修，阿一岁阿金杰没修，干嘛多不拿阿金杰？从表演干嘛岁阿岁里阿金杰没修，如巴岁生阿巴阿金杰没修，阿如巴岁生阿巴阿金杰，从表演罗比岁是岁的巴嘞阿金杰没修。老狗的啦，谁家了？阿金阿金，哎呦，谁来着嘛？谁是谁古巴的嘛？阿金阿金，许多谁嘛？老狗的啦，谁？好比阿瓦路表演，阿金哎啦，阿金阿金是阿金哩，阿金阿金，么许多谁都嘛？干嘛谁？
Masaliva, Uba say Sangaba, Aruba say Sene, and a Babi Ranepsi later, less of Bumi Beda. Yamamoyo say, Jinja Machido say, Yari say they bound my Loki say she said a babo. Hotela, Daga, Bumi Beda, and Tigaro, tomorrow thing it is, say, Gwebia, Jindi, Loki say down la, Locodra say down la, so I think Bure. ลูกก็ได้ใส่จังที่เบราเนี่ยผีดากันเอ้าตะชู่จ้ะรอสาธิเบราเนี่ยตั๋วผีดาสิเลยใส่ๆๆโกบามาอจีอเจมะสีรอใส่ดิมาอกุตุใส่เนี่ยกริยาสิอจีเจสิได้ใส่มากุตุใส่เนี่ยวิเบใส่หลุตุผีไล่ได้เอ้าล่ะสาธิเบราเนี่ยตั๋วผีดาบาลูกุตุใส่เนี่ยวิเบใส่ดิกุตุใส่ดิอจี 26 อจีนอเจชื่อได้ใส่มาโลกุตระใส่ไปชื่อတော့ล่ะบ่ဟုတ်ล่ะဟုတ်ล่ะဒါပဲပေါ့อจีนอเจไม่ชื่อได้ใส่กาโลกิใส่บ่ဒါပဲပေါ့ဟုတ်ပြီล่ะဒါတစ်ချက်ရပါတယ်နောက်ပြီးအမိကဏ္ဍရဲ့မိတဲ့ရာနန်းနေကိုလဲဖော်ပြပါဆိုတော့နန်းနန်းဆိုတာကောက်ရင်စိတ်နဲ့စိတ်တသိက်ကိုကောက်ရတယ်စိတ်ဆိုဒီမှာအာယုံကိုရအောင်ယူပြီးတည်တယ်စိတ်တသိက်ဆိုတာ စိတ်ကိုမှီပြီးတော့မှာစိတ်ကိုချေလေအဲ့ဒီ အဓိကကျွန်တော်တို့ဖြေရမှာနှစ်ပိုင်းမှာလောကီစိတ်မိများရှိသည်ကိုသင်္ချာမြဖော်ပြပါဆိုတော့ရှစ်ဆက်တပါးပြီးသွားပြီအဲ့ဒီစိတ်တို့ကိုဆိုတော့ဘယ်စိတ်ကိုလဲလောကီစိတ်ရှစ်ဆက်တပါးထဲမှာအကြောင်းစိတ်ကဲအကျိုးစိတ်ကဲအကြောင်းကျိုးလို့စိတ်ကဲအဲ့ဒါလေးကကျွန်တော်တို့နောက်ပိုင်းနေမှာခက်စိတ်စိတ်ကလေးတွေ့ရတယ်အကြောင်းစိတ်ဆိုလို့ရှိရင်တကယ်တမ်းဆိုနှစ်ခုရှိရမယ်အကုသိုလ်စိတ်န
say, good, say, we will say, Korea, say, go away. Jaro Zadi Bedago, Nima Lupiao Meta Labiro, Agudo say, ne, good, say, go, a Jose Lumi like day. We will say, go, a Jose Lumi like day. Korea say, go, Jaju Lu say, Lumira, Mobula. เออเบเรมาเลยลูกจีเลยเหรอเบเรมามาเบเรมาเลยสอลกิเซ่ 嘿,張公民,張公民,甘蔗54的嘛,孤獨的。嘿。甘蔗54的嘛,孤獨的。嘿。如巴是的嘛,孤獨的。阿如巴的嘛,孤獨的。羅地的嘛,孤獨的。嗯。 我们的这个来没得比干尼嘛，干嘛是伢子来的嘛？孤独的，五八是的嘛？孤独的，阿鲁巴的嘛？孤独的，干嘛鲁巴？阿鲁巴，罗基的嘛？孤独的，为啥罗基是的嘛？阿江是个下面的，莫不啦？阿江是个阿孤独的爷爷嘛？孤独的爷爷嘛？莫不啦？他说阿孤独话的那把，孤独话的老嘞，他说阿江是帮。
ဘာလို့လျှောက်ရေးနေလဲဘာရေးရမှာလဲ29ရေးရမှာမဟုတ်လားဟုတ်ရဲ့လားပြီးတော့မှအကျိုးစိတ်ကိုစဉ်းစားမှာလက်ပြီးစိတ်ရှိဆက်တပါးထဲမှာအကျိုးစိတ်ရှာမှာမဟုတ်ဘူးလားအဆိုရင်အကုသိုလ်ရဲ့အကျိုးအကုသလဝိဘက်က9ပါးအာဟိကုသလဝိဘက်ကမဟာကုသိုလ်ရဲ့အကျိုးကာမကုသိုလ်ရဲ့အကျိုးကအာဟိကုသလဝိဘက်ရှိနဲ့မဟာဝိဘက်ရှိဆို16ဟုတ်တယ်လားကုနာလူပကုတ္တရဲ့အကျိုးက9အရိပကုတ္တရဲ့အကျိုးက4ပေါင်းလိုက်ရင်လက်ကြည့်စိတ်ထဲမှာဝိဘက်စိတ်က32ပါးဟုတ်တယ်လားခေါ်ရှိရှိဟုတ်တယ်လားဟုတ်တယ်လားခေါ်ရှိရှိဆို23ကာမ23မေတ္တာ9ပေါင်းလိုက်တော့32ဟုတ်ဘူးလားဟုတ်ပါဘူးလက်ကြည့်ထဲမှာရှားနေတာဟုတ်ရဲ့လားအဲကြောင့်အောက်ခြေလွတ်သွားတယ်ဆိုအဲ့ဒါပြောတာနော်ဒါပြီးလို့ရှိရင်ကရိယာကြောင့်ကျိုးလို့စိတ်ကအာဟိထဲမှာက9မဟာရင်ကာမရဲမှာက8ဆိုကာမ17မေဟဂုတ်က9ပေါင်းလိုက်တော့20ဒါဆိုရင်လောကီစိတ်82ပါးဝယ်အကြောင်းစိတ်မှာ29အကျိုးစိတ်မှာ30အဲ့လားကြောင့်ကျိုးလို့စိတ်ကပြန်ပေါင်းအဲ့အဲ့ဒါမှတ်လားဗားတဲ့နည်းနည်းပြီးကနေလေးရောက်ကိုကြောင်းလာရောဒါမှမဟုတ်ဆိုတာဘယ်မှာသွားရှာနေလဲဆိုစိတ်အကျဉ်းထဲမှာသွားရှာနေတာလားဟုတ်လားဒါမှမဟုတ်ရင်အကြောင်းစိတ်ပြီးသွားပြီဆိုပြီးအကျိုးကိုသွားတွေ့နေတာမှတ်လားဒါကြောင့်16တွေတန်နေထွက်လာတာမလို့နဲ့လေအကြောင်းစိတ်ဆိုရင်နှစ်ချက်ရေးရမယ်အဘုဒ္ဓလည်းရှာရမယ်ကုဒ္ဓလည်းရှာမှာအဘုဒ္ဓကတော့ပြစ်မလွယ်ဘူးစနစ်ကုဒ္ဓရှာတာကိုပြန်သိမ်းတာနားလည်ပြီနော်ကဲโอเคရပြီလားမမှန်းနဲ့ကဲနောက်တစ်ခုနံပါတ်3ကပါလေအနိနာခံကဲမြင်းဆောင်ဖြတ်လိုက်ဒါစေတသိက်ပိုင်းကပါလာတာเนาะဒါဆိုရင်အနိနာခံတဲ့သူဤတန်တန်လိုက်ဖြစ်တော့စေတသိက်ကဓမ္မဆိုတာစေတသိက်တရားမှာအနိနာခံနေတယ်ဆိုတော့အနိနာခံနေဆိုတာဒီတနည်းအားဖြင့်သိခံနေတာမဟုတ်ဘူးလားဒါဆိုရင်ပါလေခန္ဒီဆိုတော့ဒီနေရာမှာပါလေအာဒောတာဘောဟုတ်တယ်လားအာဒောတာပြီးရင်းနဲ့ရှင်တော်စိတ်တို့ကိုဆိုအာဒောတာနဲ့ရှင်တဲ့စိတ်ဆိုတော့59 97သောဒနာစေတသိက်ထဲပါသောဒနာသာသာရဏထဲပါတဲ့အတွက်သူဒီသောဒနာစိတ်59 97 59 97ကဘာတွေလဲကာမသောဒနာက24မေဟဂုတ်က29လောကုတ္တရာအကြီးရှိအကျယ်လေးအဲ့ဒါကိုဘူမိဗေဒနဲ့တခါခွဲရမစောဘူမိဗေဒမှာကာမဝဆရရူပဝဆရအရူပဝဆရလောကုတ္တရာမဟုတ်ဘူးလားဒါဆိုရင်ကာမဝဆရကကာမတောဒနာပဲယူရမှာဆိုတော့24ရူပဝဆရစိတ်က15အရူပဝဆရစိတ်က12လောကုတ္တရာအကြီးရှိအကျယ်လေးဆက်ပြီးပြီပေါ့တဘောပါပြီလားအဲ့လိုတကယ်ချင်းစဉ်းစားနော်ငါပိုင်နေဆိုတော့ဒိုင်းငနဲ့မသွားဖြည်းဖြည်းချင်းစဉ်းစားရင်အမားကင်းနေနားလေလားဘာလို့မိကုန်းနေကကြည်ပါများတော့တချို့အရာတွေရနေပြီဆိုကြော်ပြီးတော့မစဉ်းစားအောင်တစ်ဖက်ချင်းသွားဒါကြောင့်စေးစေးဆက်ဆက်ဖတ်ပါတည်တည်ချာချာစဉ်းစားပါဆိုတာဒါပဲခုစဉ်းစားနေတာဒါစဉ်းစားနေတာပြီးတော့မှခုကျမက revision ကာလမှာရေးတဲ့အစ်စ်မရောက်သေးဘူးစာမေးဝဲကြတော့မှတက်တက်ရရဖြေပါဆိုတော့လုံလို့ရခုပါဇက်နဲ့ပါဇက်နဲ့ထုတ်ပြီးတော့စဉ်းစားတာကိုပါဇက်နဲ့ထုတ်ပြောရတာဟုတ်လားသဘောပေါက်ပြီနော်ကဲ2006ရှိရလင်္ကာရအကြီးလာတော့ဗာပြောမှန်းမသိဘူးပေါ့နော်မဟာကုတ္တလမဟေကနဲ့မက္ခကုတုနိဗ္ဗာန်ဖူမံငါးဒံ၌ပဟံမီယတရင်ကဆိုတော့ဗာများမင်းမလဲဆိုတော့ဗာမမဟုတ်အောက်မှာပေးပြီးသားဟုတ်တယ်လားမဟာကုတုစိတ်ကမေကကုတုစိတ်ကမက္ကုတုဖူဝိဘက်တွေဟိုးတဲ့တို့ရဲ့တရုပ်ကိုတင်ချာများဆိုတော့ဒါတော့ပိုင်ပါတယ်မဟာကုတုစိတ်မေကကုတုစိတ်မေကုဒုစိတ်အဲအကျဉ်းလေးအကျဉ်းနဲ့ခါရ
ရလာပဲအဲ့ဒါနဲ့เนาะဟုတ်ပြီเนาะထိုဝိပဲဆိုရင်ရောအကျဉ်းလေးအကျယ်နဲ့အဲ့လွယ်လွန်းရင်တတိချာကိုမှားတတ်တယ်เนาะအမလီအဲ့မှာပြုတ်ချက်ကြရင်ခဲ့ကဲနံပါတ1ကြက်တွက်လိုက်ရဘာကြီးတွက်ရမှာလဲလိုက်တာအရှိကအကြောင်းသမားတွေထောင်သွားတာတွေဘာမှရှာစရာမလိုကိုရှေ့ဖြားဖြေးပေးရမှာပရမတ်ထတရားတွေကိုရေးတွက်ပါဆိုပရမတ်ထတရားဘယ်နှပါကိုရေးတွက်လိုက်ပါအောင်အဲ့ဒါအမီပဲရှိရေးတွက်ခိုင်းတာလေဟမ်669ဆိုအမှတ်မရတော့ဘူး669ရငါအဲဟုတ်ကဲ့စိတ်အကျဉ်း89စိတ်အကျဉ်း89စိတ်89ဟုတ်ပြီဒါပြင်းရပါဦးမလားအဲ့ဒါပြောနေတာအဲ့ဓမ္မမိတ်ဆွေတို့လေလွယ်ရင်ဒုက္ခရောက်တော့မယ်လွယ်ရင်မှားတော့မှာမဟုတ်ဘူးလားအဲ့ဒါပြင်းရပါလိုက်တာနဲ့ရှေ့ဥစ္စာတွေအမှတ်မရတော့ဘူးပရမတ္ထတရားဆိုပြီးစိတ်ဆက်တဲ့ရေးမိတ်တာလေးပါသွားရေးလို့လည်းမရရေးတက်ပါလို့ပါရင်ခဏလေးထည့်ရမလားမထည့်ရအောင်လားထည့်ရင်လည်း89တွေရက်လို့မရဘူးဟုတ်ပြီလားအဲ့ဒါတခုတော့စိုးရိမ်သားပဲဓမ္မမိတ်ဆွေတို့လွယ်လို့ရင်အဲ့ဒါမှားမယ်နော်ဘယ်ရမစို့လေးလေးစားစားထည့်ရမယ်နော်အဲ့လွယ်ရှမ်းသွားရောကဲနောက်တစ်ခုလာပြီဆုံးဖြတ်ခိုင်းတာဆိုမဆုံးဖြတ်ခင်အချစ်ဆိုပါလေလောဘအချစ်ဟူသည်လောဘပါလေစိတ်လားစိတ်တိတ်လားစိတ်တိတ်လောဘစိတ်တိတ်ဒီအဘိဓမ္မာဟုတ်လားမဟုတ်ဘူးတကယ်ဟုတ်ပြီအဘိဓမ္မာလို့ပြောအဘိဓမ္မာလို့ပြောရင်အဘိဓမ္မထတရားကိုစဉ်းစားရမှာမဟုတ်ဘူးလားအဘိဓမ္မထတရားကဘယ်နှပါရှိလဲဒါလေးလေဘိဓမ္မထထဲမှာဆိုရင်လောဘစေတသိက်ဒီစေတသိက်50နှစ်ပါးထဲမှာအကျုံးဝင်လားဒါဆိုရင်လောဘစေတသိက်ဒီစေတသိက်ဘိဓမ္မထတရား5ပါးအနေနဲ့စေတသိက်50နှစ်ပါးထဲတွင်အကျုံးဝင်နေတဲ့အတွဲအချစ်ဒီအဘိဓမ္မာဟုတ်ပါတယ်လို့ဖြေရမှာပေါ့ဟုတ်ဘူးလားဒါလည်းဖြေရမှာနားလည်ရဲ့လားအဲ့ဒါဘာဖြေရမှန်းမသိဘူးဖြစ်နေဒါဆိုရင်အမောရောအဘိဓမ္မာလားဒါလည်းအမောလည်းအဘိဓမ္မာပဲပေါ့ဟုတ်လားအိမ်လိုက်တာအဘိဓမ္မာလားဟာပြင်းရတာရောဘိဓမ္မာပဲအကောက်လားဟုတ်တယ်လားဒါပဲလေကျွန်တော်ခန္ဓာမှာဖြစ်နေတာဒီအကုန်လုံးအဘိဓမ္မာပေါ့ဓမ္မမိတ်ဆွေများဒါဆိုရင်ဓမ္မဘီဝသင်တန်းကျောင်းရောဘိဓမ္မာလည်းပါလားပါဘယ်လိုပါလဲဟာပြင်းညာဟုတ်တယ်ဓမ္မဘီဝသင်တန်းကျောင်းဒီပရမတ္ထလည်းပါလားမပါဘူးနာမည်ကြီးဒါပေမဲ့အဘိဓမ္မာဟုတ်လားစာဖြူသူတင်တို့သည်အဘိဓမ္မာလောပရမတ်လောတဖြည့်ချင်းစာဖြူသူဓမ္မမိတ်ဆွေတို့သည်အဘိဓမ္မာလောပရမတ်လောဟဲ့ပရမတ်မဟုတ်ဘူးဓမ္မမိတ်ဆွေတို့အဘိဓမ္မာလည်းမပါစာဖြူသူဓမ္မမိတ်ဆွေတို့သည်ဆိုတက်ရှိလားတမဲ့လားကိုယ့်ကိုစဉ်းစားအောင်ကိုဟာတက်ရှိရဲ့လားတက်ရှိမဟုတ်ဘူးလားအဲ့တက်ရှိဖြစ်တဲ့အတွက်ပရမတ္ထတရားဘယ်နှပါ?ဟဲ့စိတ်ညစ်တယ်အဲ့မလို့ဓမ္မမိတ်ဆွေတို့လည်းစာမေးလမ်းကြီးကိုကြောက်နေဓမ္မမိတ်ဆွေတို့ကပရမတ္ထတရား၄ပါးရှိတယ်အဲ့သွားပြီသွားရှာပြီဒီအောက်ဆုလိုက်မယ်ဆိုလဲစိတ်ကျမ်းမာရေးဆိုရဆက်မယ်ပုံမပေါ်အောက်ဆုလိုက်ကြည့်လိုက်တော့ဒုက္ခပဲဓမ္မမိတ်ဆွေဓမ္မမိတ်ဆွေတို့ကပရမတ္ထတရားဘယ်နှပါလဲအေးလေ၃ပါးလေမဟုတ်လား
Now, boy, the man is a girl, so they may got in your mohula. That's the way. Be the matter, they are not all in my suit. The man is a do it, then they might. The man is a suit, and they may. The man is a real young man, lady. Be the matter, they are in my suit. Then they are baby, or but the matter, they are my suit. That's the way. Sorry, do the man is a ruby. A bit of my lap, but a man, I'll be you. บีดมาแล้วโอเคปรมัตถะแล้วโอ้บีดมาแล้วไม่ถูกปรมัตถะแล้วไม่อะไรไม่ได้จองมาบ่งาเลยล่ะเออดูดูข่าวสามวันนี้ลีลีจองมาลีลีเนี่ยมามาดีเฉยๆซาเลยตาหย่าบ่รู้ผิดกุญญาเลยชั่วกุญญีเอ้อเอ้อบ่อุบาอีตบบ่บ่ล่ะอ่ะสรุปตมะดีว่าตื่นนั้นจองจีดีตมะดีว่าตื่นนั้นจองจีดีหุบพี่เนาะ ปรมัตถะเตมาสุยิงปาล่ะปาเลยบาบาเยอะปาปิฏิมัตถะเตมาสุยเนี่ยบาบาเลยเนี่ยบาบาเลยเยอะเลยปาเลยปัญญาเลยปาเลยตบบ่แม่นเนาะงั้นเลยพี่เนาะตบบ่เลยล่ะอืมเจซุรอศีปะมุขะจุเสียรอพระอาจารย์ดีปรมัตถะเตมาเป็นบาบาเลยบาดีเลยเสยเสยเตยโยปิฏิมัตถะเตยาเตมาสุยเลยว่า เซซีเดเดยโยปิเนี่ยตอดีเลยนิพพานบ่พี่ผ่องล่ะพี่ผ่องล่ะพี่ตะคาลีแจ่เลยหุบไปตะคาลีจ้องๆๆผิดไปแล้วเจ้าทีนี้มาสุภาซวยคุณน่ะสกาเนี่ยเปลี่ยนเปลี่ยนสาภีดูธรรมไม่สวยดีอภิธรรมมีมีส่งผิดไปเกส่งผิดป่ะสาภีดูอจนุบีเซซีโยปิเนี่ยป่าท่าได้อะด้วย เทกะชายะมาเลยราษฎรเขาไล่ท่ามาบ่เนาะสิทธิ์เจตยาเนี่ยเสร็จตะบาหลุပြောยิสิทธิ์เจตยาเนี่ยเสร็จตะบามาโลกิสิกะ88บาโลกุตระสิกะ40ไอ้นี่เทอ่ะ ဒီချာမြဆိုရင်68ရေးရသွားပြီပေါ့စဉ်းစားနေနော်အဲ့လိုစဉ်းစားရတယ်အဲ့တော့ပြီးတော့ရှင်အကြောင်းစိတ်အကျိုးစိတ်အကြောင်းကျိုးနှမျိုးမှလွတ်တော်စိတ်ကဘယ်စိတ်ထဲရရှာရမှာလဲဘယ်ထဲရရှာမှာလဲစိတ်ကြတရား23တပါးလေးရယ်ရှာမှာလားဇန်စိတ်ထဲရရှာမှာလားဒါလည်းမကြောင်းနဲ့နော်တခါလေးယူဆမှာမယ်စိတ်ကြတရား23တပါးထဲမှာမှာ အကြောင်းစိတ်လူလာပြန်ပြီဆိုအကြောင်းစိတ်စာဘာစိတ်နဲ့ဘာစိတ်ရှာဒါဆိုရင်စိတ်အကြတရား23တပါးထဲမှာအကုသိုလ်စိတ်က23ပါးကုသိုလ်စိတ်က23ပါးကုသိုလ်စိတ်က23ပါးအကျေဆိုတော့35ပါး အကျိုးစိတ်ဆိုတော့ဝိဘက်စိတ်စိတ်ကြတရား23တပါးထဲမှာဝိဘက်စိတ်ပေါင်းက52ပါး
Kariya, Jangju Sega, Jangju Sega, Nessie, Bian Baudi, Gunaga, a Jangju Sega, Lizene, Kuba, a Josega, Nazen and Nepa, Palayu, Layawa, Tayane, T, Ola, Jangju Nessie, so Taya, Nessie, Kaidari, Yari, no, K, Namani Bosa. Pose Liba Piara Pajale. Message Liba Piado. Three are only like a message about Liba Piara. Message Liba Jam Liba Piara. Pose Piara, Pose Liba Piara Jima, Message Liba Piara. Message Liba Jam Liba Pia. Lady, lady. Message Liba Jam Liba Pia. Azain Anne Simale. Message Liva Bajau Dia. Samjeta Bori, Bori, Bori. Message Pose Liva Diaya Jima. Message Liva Dialu. Hotela. Tadadadi me, Tadrami me, Nagami me, Radame Yelu. Message Liva Diare Dreja. Pose Liva Diare. Hobi da Mamari. That's a message da Bajau Liva Diarale. อ่าปกปู่นี่ล่ะชอบเจอแม่เลบาปยาลูกโอเคอ่ะเลยสามเจ็ดอ่ะตุ้ยล่ะแม่เลบาปยาลูกแม่แม่ชื่อแม่เสกโกแม่เสกขอล่ะเลยตอดาปฏิแม่ตะกรากามีแม่อนาคามีแม่อรหัตตะแม่เยลูกแม่ก็เลี้ยงไม่ชื่อล่ะแต่เจ้าแม่แม่ชื่อแม่เสกก็เลบาปยาล่ะหมอบุล่ะถ้าส่วน Pose Liva Diaya Jima, Messi Liva Dia, Messi Liva Diaya Jima, Meliva Diaya, Sabian Jabao, but the Mazi say Daya Masu, and now my body. Hoyela, Mapama Namadi, Sao Bala, get total total, Dikalini do cry. I don't know that I may only miss. ใช่ล่ะแกผัดจิบเอาดีดีตาโกเตตะเตตอเนี่ยเจ้าอะไรอะไรนี่ๆๆผัดเดียวสิมาผัดเนี่ยผัดเอาอะแม่เลิบาเจ้าจริงโอเคนี่ล่ะมั่นล่ะแกผัดแกสู้ Meliva Diara, good Meliva Diara, J. Ejawa, Ada, Mohobu, Messi Liva Diara, Piama. Now they got Puliva Diara. ဒီမှာမိတ်ဆွေတို့ကနာဖြေဖက်လိုက်ကြတာဗာကြောင့်မက်ကလေးပါးပြားလဲဆိုတာနဲ့တူသွားတယ်နားထောင်နေနော်ကိလေသာကိုပယ်တတ်တဲ့အဲ့လားအရှိဝါချင်းမတူကြဘူးဟုတ်လားနူးတယ်ရင်းတယ်ရင်းဒီတဲ့ပူရင်းနဲ့စသည်ဖြင့်မက်လေးပါးအဲ့လိုကြွားချမှုကြောင့်မက်လေးပါးပြားတယ်ဒါတမျိုးမက်လေးပါးပြားလို့မင်းနဲ့ရှင်တော်မက်ဆေ့လေးပါးပြားတယ်မက်ဆေ့လေးပါးပြားလို့ Mesura, Janu Jacket, Mesudima, Agudo Gili Darigo, immediate bed that that door the ball, Gili Dow, immediate bed that that met, Gili Dow Nesira, Pomola, Gili Dow, bed that that day, Anuboji, Tuni Bin Me, Halagunalu, Anu, a ye,
Yendi de yin yin song so biro, endre so raga, na banja and tenyame, tadias and tade duriso, tada waria, tadi tamari, binya sore, endre naba, po naba, re, a shame mo di biro, a new zombie, toda badi me. Hodela, 2 days yen lame, tagaraga mi me. 2 days yin yin di de yin lame, anagam, a yin song, a hatame lo.Hala, Arilu, a shame of watching Quachare, Meliba Piavade, Yababi, Meliba Piave, a dreadjaw, Meme, Shinde, Messi, Liba Piava, Messi, Sodima, Menesin, or say, Hodela, Meliba Piata, the dread, Dota, the Menesin, or say, go, Dota, the Garagami, Menesi, Anangami, Menesi, Arahat, Menesi.Mene, Shindo, Meliva, Diare, Mene, Shindo, Messi, Dile, Liva, Diavare, Messi, Liva, Diare, do ye, a Jew, Pose, Gale, Liva, Diavare, Shio, Shilla. Now, let me know, I'll set the papa, or eat it, the copy and pal.Messi, a jin, li, ba, ma. Messi, a jin, messi, piabum, biobasu, me go on in a palai. Messi, li, ba, ma, ma. Messi, the same, ma, saying, I do not be only the saying, I did jama, wema. Messi, the ba, ma, ma, saying, I am, ba, bo, ma, mutibido, saying, I am, you, and me, do I eat. Messi, li, ba, pilai, a jin, messi, piaba, and a chiamali.ကုနာကျမမေးတဲ့အချိန်မှာဓမ္မမိတ်ဆွေတို့ဆိုင်းငါဆိုင်းငါဩနေတာအကျဉ်းကိုဖြေနေတာမဟုတ်အကျဉ်းအခုကျမမေးတာကမက်ဆေ့လေးပါပါကြောင့်ပြလဲမေးတာကုဓမ္မမိတ်ဆွေတို့ကမက်ဆေ့အကျဉ်း20ဖြစ်ပုံလားဖြေနေတာသဘောပေါက်ပြီလားဒါကြောင့်ကိုချက်ထားတာကိုဘောင်းဝင်လားဆိုတာကြည့်ပြီးမှဖြေရတယ်ဟုတ်တယ်လားဘောင်းမဝင်လည်းနဲ့ဖြေသွားရင်အဲ့ဒါမှားလဲမှားတယ်အချက်လဲရတာပေါ့နားလည်ပြီနော်ကဲရူပစိတ်ရူပဝဆရစိတ်ဒီဘယ်နှပါရှိလဲစံငါးပါးရူပဝဆရစိတ်စံငါးပါးဘာကြောင့်ပြရလဲလို့ပြောရင်ကုသိုလ်စိတ်က၅ပါးဝိသေစိတ်က၅ပါးကရိယာစိတ်က၅ပါးစီပြတော့ကြောင့်ရူပဝဆရစိတ်ဒီစံငါးပါးပြခက်မင်းမယ်ရူပဝဆရစိတ်မှာကုသိုလ်စိတ်၅ပါးဝိသေစိတ်၅ပါးလို့ဘာကြောင့်၅ပါးစီပြရတာလဲစံငါး၅ပါးပြတော့ကြောင့်ဇနရှင်တော်ဇန်စိတ်တွေဒီလေ၅ပါး၅ပါးစီသွားတယ်ရှင်းရောရှင်းတယ်လားဖြေတတ်ရမယ်ဟုတ်ပြီတော့အာယုဘဝဆရာစိတ်ဒီဘာကြောင့်12ပါးပြရပါလဲကုသိုလ်က၄ပါးဝိသက်က၄ပါးကရိယာ၄ပါး၄ပါးစီပြလို့ဘာလို့၄ပါးစီပြရတာလဲလို့ပြောရင်ဘာဆိုင်ကလဲအာယုဘစိတ်12ပါးလုံးဒီပြည့်စုံတဲ့ဇာဆိုင်ကနှစ်မျိုးပဲရှိတာအာယုအပြည့်လေးပါးပြအဲ့တော့စောက်ထဲမှာရှာရူပစိတ်အရူပစိတ်ပြတာတစ်ခေါက်ဆိုမလို့ဓမ္မမိတ်ဆွေတို့လေဆင်းကောင်းကြီးအမိကြမှာတင့်နေတော့မှာပဲအကုန်လုံးရပြီးတော့မှာကဲရူပစိတ်ပြတာဖတ်မယ်ရှာတွေ့လားအင်းကဲဖတ်ပါဦးရူပဝဆရာစိတ်တယောက်က၅ပါးတယောက်က၄ပါးဘယ်လိုဖြစ်တာလဲရူပဖတ်နေတာလားအရူပဖတ်တာလားအဲဒါတယောက်ကဘာလို့၄ပါးကန်ထွက်တာလဲလောပြန်ဆိုးအဲဒီI'm sorry.
ba sai thap ba arupa sai na ba chang le ba si pya da le arupa sai ba chang 12 ba pya le အဲ့ဒါဇံအပြင်မပြဘူးပြင်စမဇံတမျိုးတယ်ဇံအင်္ဂါရလည်းဥပိ္ပခာဧကဂရနှစ်မျိုးတယ်ဒါမဲ့အရူပစိတ်မှာအာကာသနင်္စာယရဏဇံဝိညာဉ်္စာအာကိနေဝဆိုအာယုံအပြင်ပြတော့ကြရူပစိတ်မှာကုတုငါးပါးမှာပထမဇံစေပထမဇံကုတုဒုတိယဇံကုတုတတိယဇံကုတုသရုတ်ဇံကုတုပြင်စမဇံကုတုလို့ခေါ်ရတာဒီဇံအင်္ဂါတွေကိုလွန်မြောက်သွားလို့ဒါကြောင့်အင်္ဂါတွေလွန်မြောက်ပြီးရတဲ့ဇံဆိုရင်ရူပဇံ ရူပစိတ်15ပါးမှာဇံပနမျိုးပြလဲ9မျိုး9မျိုးပြတယ်ပထမဇံစိတ်3ပါးအဲ့ဒါရူပကုတုငါးပါးမှာဇံပနမျိုးပြလဲ9မျိုး9မျိုးပြတယ်ပထမဇံကုတုတိဒုတိယဇံကုတုတိတတိယဇံသရုတ်ဇံပြင်စမဇံဝိပဿိတ်9ပါးမှာလုံးပထမဇံဝိပဿိတ်ဇံ9မျိုးကရိယာမှာလဲပထမဇံကရိယာဒုတိယဇံတတိယဇံစသည်ဖြင့်9မျိုးပြတယ်ရူပစိတ် 15ဇိတ်3ဒုတိယဇန်ဇိတ်3တတိယဇန်ဇိတ်3ရဲ့လို့ဇန်9မျိုးပြားတယ်ဒါကြောင့်ရူပဇိတ်5ပါးသည်ဇန်ပြားတော်ဇန်เนาะဇန်နေအပြင်ပြားတဲ့ဇန်ဆိုရူပဇန်ရူပဇန်နေမှန်သမျှသည်အာယုံအတူတူကြီးပဲအာယုံမပြားဘူးအရူပကြတော့ပြင်းစမဇန်တမျိုးတည်းရှိတဲ့ဇန်မပြားဘူးတို့တော့သူတို့ကအာယုံမတူတောင်းရင်ပြည့်ညက်ကိုအာယုံပြုရင်အာကာသနင်္စာယရဏဟုတ်လား အာကာသနင်္စာယရဏကုတုကရိယာစိတ်ကိုအာယုံပြုရင်ဝိညာဉ်င်္စာယရဏဟုတ်တယ်လားအဲ့ဒါကိုဘာမှမရှိဘူးလို့အာယုံပြုရင်နတ်တိဘောပြည့်ညက်ကိုအာယုံပြုရင်အာကိစိညာယရဏအဲ့ဒီနတ်တိဘောပြည့်ညက်ကိုအာယုံပြုတဲ့အာကိစိတ်ကိုပြန်အာယုံပြုရင်နေဝဒိညာနာဒိညာဒါကြောင့်တို့ကအာယုံနာကွဲတဲ့ဇံမကွဲဘူးဒါကြောင့်အာယုံအပြင်ပြာသောဇံစိတ်ဆိုရင်အာရူပစိတ်ကိုဖြေရမယ် အင်္ဂါဇံအပြင်ပြာသောဇံစိတ်ဆိုရင်ရူပစိတ်နားလည်ပြီလားနားလည်ပြီနော်မဲ့လေးပါးပြားတဲ့အတွက်ကြောင့်ဘာပြားလဲရူပစိတ်လို့ပြန်မယ်မဲ့လေးပါးပြားသောကြောင့်မဲ့စိတ်လေးပါးပြားမဲ့စိတ်လေးပါးပြားတဲ့အတွက်ကြောင့်ရူပစိတ်လေးပါးပြားဟုတ်ကဲ့ပြရလေတော့ဖြေတယ်မဲ့လေးပါးပြာသောကြောင့်ရူပစိတ်လေးပါးပြား မက်ဆေ့လေးပါပြာတော့ကြောင့်ပို့စေလေးပါပြာပို့စေလေးပါပြာရတာမက်ဆေ့လေးပါပြာတော့ကြောင့်မက်ဆေ့လေးပါပြာရတာမက်ဆေ့လေးပါပြာတော့ကြောင့်ပြားပါလေတေချာမှတ်တာရပြီကဲတော်လောက်ပြီပြန်ကြည့်မယ်တမမိတ်ရှင်တို့လောက်တာနဲ့ဘယ်ရောက်သွားလဲဆိုတာ2008ကဲ2008ပြန်စမယ်နံပါတ် 1 တံပယုတ်အမျိုးအစားတွေကိုဖော်ပြပါဆိုစဉ်းစားကြည့်ရအောင်တံပယုတ်မှာလောဘမှုမှာဘာတံပယုတ်ရှိလဲဒိဋ္ဌိကတံပယုတ်ဒေါသမှုမှာတတိကတံပယုတ်မောဟမှုမှာသီလတံပယုတ်ဩဒိသတံပယုတ်အာယုစိတ်ထဲမှာတံပယုတ်စိတ်မရှိကာမဒေါသနာ24ပါးညာနာတံပယုတ်ညာနာ တံပယုတ်ပဲမေးတော့ဝိပယုတ်မပြောနဲ့ဟုတ်လားတံပယုတ်ရှိရင်ဒါသွားမယ်နောက်တစ်ခုသွားမယ်မဲဂုတ်လောကုတ္တရာမှာတံပယုတ်ရှိလားဒါဆိုရင်ဖော်လိုက်တော့မယ်တံပယုတ်အမျိုးအစားများမှာဒိဋ္ဌိကတံပယုတ်တတိယတံပယုတ်ဩဒိသတံပယုတ်နာနာတံပယုတ်ဘယ်နှမျိုးရှိလဲတတိထားဦးမယ်
hala tan biyo le shi de we biyo le shi do we biyo shi do tan biyo a myo sa mya o pho pya ba we biyo shi do tan biyo a myo sa mya o pho pya ba ha ha ke ji ga ja ta le ဒေဝိကထတန်တယုတ်ဒီဒေဝိကထဝိပယုတ်ရှိတယ်ညာနာတန်တယုတ်ဒီသတိကတန်တယုတ်ဒီဝိပယုတ်မရှိဝိဒိသတန်တယုတ်ဒီဝိသိကိစ္စဒါဆိုရင်ဝိပယုတ်မရှိတန်တယုတ်တသက်များကိုဖော်ပြပါဆိုရင်ဝိပယုတ်လည်းရှိတန်တယုတ်လည်းရှိတာတွေဖော်ပြပါဆိုရင်ဒေဝိကထတန်တယုတ်နားလည်းအဲ့ဒါလေးလည်းမှတ်ထားအောင်နောက်ပြီးတော့ဝိပယုတ်ရှိသောတန်တယုတ်များကိုဖော်ပြပါဝိပယုတ်ရှိသောတန်တယုတ်များကိုဖော်ပြပါဝိပယုတ်မရှိသောတန်တယုတ်များကိုဖော်ပြပါဝိပယုတ်ရှိသောတန်တယုတ်များကိုဖော်ပြပါစာကျင်အဲ့လိုခြေလို့ရသွားတာပဲခက်လားမစင်းရရင်ဒါနည်းနည်းကြောင်သွားတာဟုတ်တယ်လားရပြီလားကဲဒါဆိုရင်တော့တန်ပြုတ်မျိုးစားများကိုဖော်ပြပါဆိုဖော်ပြရမယ်အရေးတက်တာဖော်ပြပါလို့မင်းမယ်ဆိုရင်ဒေဝိကတတန်ပြုတ်စိတ်က၄တတိကတန်ပြုတ်စိတ်က၅ဝိသိကိစ္စတန်ပြုတ်စိတ်က၅ဥဒိစ္စတန်ပြုတ်စိတ်က၅ညာနာတန်ပြုတ်စိတ်က၅ညာနာတန်ပြုတ်စိတ်က၅ညာနာတန်ပြုတ်စိတ်က၅ဆက်နေပါမလီဘယ်နဲ့ပါလဲကဲအောက်မှာစာအဖြေကြည့်အောင်တန်ပြုတ်အမျိုးအစားများကိုဖော်ပြပါဆိုဒါလေးပဲရေးမှာဟုတ်လားကနန်းလေးပါဒါလေးတာတာလေးထည့်ပြီးတော့ဖြေကြည့်အောင်ဒေဝိကတတန်တယုတ်စိတ်အခုမေးကောင်းကတန်ပြုတ်အမျိုးအစားများကိုဖော်ပြပါပဲမေးတာတကယ်လို့တန်ပြုတ်အမျိုးအစားများကိုရေတွက်ရေပြပါဆိုရင်ကနန်းနေပါတော့မှာမဟုတ်ဘူးလားဟုတ်ပြီလားရေတွက်ပြပါဆိုတက်တက်ပြီလားတစ်ခေါက်လောက်တော့ကြုံထားရင်တက်တက်သွားပြီပေါ့ဟုတ်ပြီနော်ကဲနောက်တစ်ပိုင်းကိုလက်သေးခွင်းနဲ့ထည့်ပြီးစတားပေးမယ်အာဟိစိတ်တို့တွင်နဲ့ယုဂလအတွဲစိတ်ကိုရသမျှဖော်ပါဆိုကျွန်တော်အရင်တုန်းကယုဂလဆိုတာစုံတွဲစုံတွဲစေတသိက်ဆိုပြီးတော့စေတသိက်ပိုင်းမှာသောဒနာတာတာရဏ19ပါးထဲမှာစုံတွဲ6တွဲတွေ့မှုတယ်လေ။ကာယနဲ့စိတ်တာအတွဲလေးတွေ။အခုကအာဟိစိတ်ထဲကအတွဲစိတ်တွေ။ယုဂလဆိုတဲ့အတွဲစိတ်တွေရှာပါဆိုယုဂလကိုမကြည့်နဲ့အနောက်ကအတွဲကိုကြည့်။အာဟိစိတ်ထဲကိုအတွဲလေးတွေပါတာကြည့်မယ်ဆိုရင်သကုဝိညာဉ်တွေ印度里有啊嘛好不啦给别说没有个啦阿多是的嘛阿姨是是是八的嘛阿多是的嘛看哪里也来看哪里也来哎嘛对的是谁撇多的好比喏阿多的那多是来来也没变但不能上对တိခာတန်ဒီရဏတိခာတန်ဒီရဏဒီလောက်တုံးတယ်ဆို6ဒါဆိုရင်အတွဲမရှိတဲ့တကိုယ်ကြီးတွေရှာလိုက်အတိတုပ္ပရေတောမနကတန်ဒီရဏဟုတ်လားအတွဲမရှိဘဲနဲ့တရားအောင်ထဲနေတာဒီတောမနကတန်ဒီရဏတိကေဟတိတုပ္ပတိမြင်အောင်ကြည့်ဦးအတွဲစိတ်ကအလုံးဘယ်နဲ့တွဲရှစ်တွဲအတွဲမပါဘူးတရားအောက်ထဲဖြစ်နေတာနှစ်ပါအဲ့ဒါလည်းကြည့်အောင်မမိပြီလားအဲ့ဒါတစ်ခေါက်လောက်တော့သိရမှာပေါ့ဟုတ်ပြီနော်
东巴东部帮路的腿有路亚的水果系的没亚的但比如那东哎哎路牛里里把包给他笑下了吧亚里啦哎啦牛里的靠路见他念他的也没路这些没路这些没路上回干嘛哦比如现在吧拉地 AC 现在提出来拉不出来不啦这边呢给亚巴比那么你他把哦谁是在古巴的人所以来家查嘛没不了谁是在古巴的嘛老地孤独也的老地的啦孤独谁都定下面为破壁吧所以老地孤独的是可能好的啦老地的啦孤独的阿金你阿金啊没事哎没事啊后来都是后来阿金们的爸爸是你吧他说你帮了你老地孤独啊是可能老古的啦古都啊你包来他说是一斤的嘛古都那是地上慢慢不那么没水面哪里啦给奥设计刚刚是拿着篱笆古说来他嘛没过来学个比他的怎么我们家不得比他的苦拉比不学个比他说了学个比他说了啊贴表来路啊怎么我们家不得单比学个比他好啦单比学个比他没过来学个比他说单比学个比他说巴黎皮亚嘛但比有谁未必有谁但比有未必有某个谁杀嘛没不了他说别嘛杀嘛的干嘛是应该是离人嘛但比有谁嘎但比有谁嘎说你跟他们出来你偏偏杀嘛不阿古都嘛是没干嘛多不那嘛是没后来干嘛是应该是离人嘛杀嘛没不了他说阿古都的嘛但比有嘎漏车来的漏车来的啊三万那里嘛把你去狗来不定啊狗狗人嘛但六岁狗下把你把嘞来了没吗谢谢他说啊狗狗是谁呢把嘛但六个人来把嘞是吧好的啦好的啦唯独有个你把包来生命干嘛都不能那是你嘛但比如个生命唯独有个生命好的啦他说但比如谁包干嘛是拿着你嘛但比如谁包那是唯独有谁包阿古都嘛的唯独有个你的干嘛都不能嘛唯独有个唯独有谁包十七吧但比如个那是唯独有个十七阿古但比如唯独有没好的白色的阿也是十七吧比比不啊所以干嘛是拿着篱笆的嘛但比如个那是唯独有个十七但比如唯独有没得是一个十七你迷了嗯没迷了假如哎呀没理解呢假如别没找到弄你骗你好吧有个比他说了哎别的男人们的屋里吧多么多呢喏那么没水面给阿古斯们那么多来着马胖那边都难得呀说马胖那边满干的麦的说罢了不然慢不然慢好的了不然慢不然慢差的呀不能吧不然慢差的呀的嘛不然我马胖别人难得呀有告别吧所以内板内板提高啊孤单的马达好了过马戏的难得呀路表演了谁呢谁的对白高啊比没难受的天嘛内板嘛罢了嘛罢了大家马胖马边的南的亚面马谁谁的的内板然后面你呢扎扎比罗扎扎比他也理解他马胖马边的有的亚族的那把有的亚族的那把那是些吧哎呀叫那叫那对了啦马胖马边的有的亚族也是啊不然那么无聊哎又不能把戏的那是戏吧好不啦好不啦哎呀把叫那叫那马跑那边呢难得呀也得有告别吧所以谁家是谁姑
စေတသိက52နိဗ္ဗာန်တည်းဟုတ်ပြီနော်ခဏနေပါမပါရေပက်ပါဆိုရင်ကျမတို့ကတည်းကဖို့ပြပါဆိုရင်နည်းနည်းပဲရေးရတယ်ဟုတ်ပြီနော်ကဲနောက်တစ်ခုကဘာလဲလဲလောကဇခုံနဲ့ဆိုတော့ဇက်လေးမျိုးကိုထုတ်ပြပါဆိုတော့ကြာဘာဆက်ကောက်ရမလဲဇက်ခုံနဲ့မရှိတော့တာကြာပါပြီဒီကတော့မလုံနေနဲ့တော့တပတ်ပြီစနားလေပြီနော်ကဲလောကဇက်ခုံကိုစုကြရာဟုတ်လားနော်ခဏနေနော်အဲ့မိကုံဆက်ပြီးတော့သွားကြမယ်လောကဇက်ခုံကိုစုကြရာအဲ့ဒီဇက်လေးမျိုးကိုဟုတ်လားဖော်ပြပါလို့မမေးပဲနဲ့ဇက်လေးမျိုးကိုဝေဖန်ပြပါလို့ပြောရင်ကဲဘယ်လိုဝေဖန်လောကဇက်ကိုဆိုကြရအောင်အခုဇက်လေးမျိုးထုတ်ပြပါဆိုတော့အကုဒုဇက်ကုဒုဇက်ဝိဘက်ဇက်ကရိယာဇက်အဲ့လိုမမေးပဲနဲ့လောကဇက်ကိုဆိုကြရအောင်အဲ့ဒီဇက်လေးမျိုးကိုဝေဖန်ပြပါဆိုရင်အကုဒုဇက်အကြီးဘယ်မှာသွားဝေဖန်မှာလဲဇလေးမျိုးဘယ်စိတ်တရားနေဝေဖန်မှာဟမ်ဘယ်တရားဝေဖန်နေတာလဲလောကီတရားဖြားမှာလောကဆိုရယ်စကလုံးပါထားရင်လောကီပဲဖြေရမှာဟမ်တွေ့လားအဲ့အကြောင်းကျမလောကစက်တော်ဆိုကြရာဇလေးမျိုးကိုဝေဖန်ပြပါလို့ပြောလောကရဲ့ဇက်ခုရဲ့ဖြတ်လိုက်ရမှာလေဇက်ခုနာတော့ဇလေးမျိုးဟုတ်ပြီလောကအရာလောကီဟုတ်တယ်လားဟုတ်ရဲ့လားလောကီထဲမှာရှားမှာမဟုတ်ဘူးလားလောကီကဘယ်လောက်ရှိလဲ80ပါလောကီစိတ်80နဲ့တပါးကိုဇက်လေးမျိုးနဲ့ဝေဖန်မှာလို့ပြောရင်လောကီစိတ်81ထဲမှာအကုသိုလ်စိတ်က12ပါကုသိုလ်စိတ်က18ပါဝိဘေစိတ်က32ပါကရိယာစိတ်20အဲ့ဒီလိုများလာလိုက်ကြောင်တော့မှာကြောင်နိုင်တယ်မဟုတ်ဘူးလားတတော်ကြောင်နိုင်တယ်မဟုတ်ဘူးလားအဲ့ကြောင်သွားနိုင်နေတဲ့တတိသားဆိုဘာလို့ပြင်နေတရားအေးကိုကကိုစတားမမှောင်စတားကြလောကဇက်ခုံဆိုစကလုံးလေးကိုလိုင်းတားထားလိုက်တပါမိတ်ဆွေများလောကမြင်းဆောင်ဇက်ခုံဟုတ်လားရှင်လောကရာလောကပုံမယူရမှာမဟုတ်ဘူးလားဟုတ်လားလောကရာဘာကိုကောက်ရမှာလောကပုံပါလောကရာလောကကြီးပုံပါကိုကောက်ရတယ်ဘယ်နဲ့ရှင်းပါလဲလောကကြီးသုံးပါးမှာကာမလောကရူပလောကအရူပလောကသုံးပါး၌ကျင်လေသောစိတ်ကိုလောကီစေလောကသုံးပါးလွတ်မြောက်သောစိတ်ကိုဒါဆိုရင်လောကဇခုံဆိုတာလောကဥဒ္ဒရာမှမပါတာလောကပဲရက်ထားတာဆိုလောကသုံးပါးမှာလေရလောကီမဟုတ်ဘူးလားဒါဆိုလောကအရာလောကီကိုကောက်ရမှာဇက်ခုံအရာဇက်လေးပါးကိုကောက်လိုက်တော့လောကီစိတ်81ပါးကိုဇက်လေးပါးနဲ့ဝေဖန်တာဖြစ်မှာပေါ့နားလည်ပြီလားသွားပြီးတော့စိတ်89 121မှာသွားဝေဖန်ရင်မရဘူးနော်အော်မေကွန်းလေးတွေကဆရာတော်တွေကနောက်ပိုင်းနေမှာမေးဆရာလဲဒါပဲဒါပဲထပ်နေတော့နည်းနည်းလေးတွေကအစမ်းလေးတွေလှုပ်လာလားမလှုပ်လာလားအေးအဲလွယ်လွယ်လေးနဲ့စမ်းနေတော့ဓမ္မမိတ်ဆွေကလွယ်တော့ကလည်းမခက်ဘူးလေလွယ်တယ်ဆိုတော့မခက်ဘူးမခက်ဘူးဆိုတော့တိနေတယ်သလိုပဲခြေလဲပြေရောမရအဲအဲ့ဒါတတိထားကြောက်ဖို့ကောင်းနေလွယ်ရင်တတိထားနော်ကဲ2009တစ်ချက်ရက်လိုက်အောင်လောကီဘုံသာလူအများတန်တန်၌ဖြစ်တော့အကျိုးဝိပဲစိတ်ဆိုပြီးပေါောက်ကောက်ရမှာလောကီသေးကမှလောကီစိတ်ရှိဆက်တပါးသေးကမှအကျိုးဝိပဲစိတ်ကိုကောက်ရမှာဆိုတော့တင်ချာမြပဲဆိုရေတွက်ပေးစရာမလိုဆိုတန်းပြီးကျွန်တော်တို့တော့မရေးသေးဘူးပေါင်းကြအောင်ဆိုလောကီစိတ်81ဆိုတော့ကာမစိတ်ကဲရူပစိတ်ကဲအရူပစိတ်ကဲကာမစိတ်54ပါးထဲမှာဝိဘက်စိတ်ကိုထုတ်ရင်အကုသိုလ်ကအကုသိုလ်အဟိထဲမှာဝိဘက်က15ပါးအကုသလဝိဘက်ခောအဟိကုသလဝိဘက်8ကာမတောမနာ24ထဲမှာမဟာဝိဘက်8ပေါင်းလိုက်23ရူပထဲမှာကဝိဘက်က5
အရိပမဝိဘက်က၄ဆိုတော့ဒီ923ရဲ့ပေါင်းလိုက်တော့30ဒါဆိုရင်လောကီစိတ်81ပါးထဲမှာဝိဘက်ကသင်္ချာမြတ်ပဲရေးပါဆိုရင်လောကီဘုံမှာလူများတန်တန်၌ဖြစ်တော့အကျိုးဝိဘက်စိတ်မှာ32ပါး20နဲနဲတော့ခဏလေး32ပါးခဏလေးရက်လိုက်အောင်32ပါးဟုတ်လားလောကီဝိဘက်ကဘယ်နှပါလောကီဝိဘက်ကဘယ်နှပါ32ပါးကာမဝိဘက်က23ရူပဝိဘက်က5အရူပဝိဘက်က4အဲ့ဒီနဲ့32ပါးထဲမှာထောင်ကျောက်ပါတယ်လူအများတွေ့တာလူအများဆိုတော့လူနဲ့ဆိုင်တဲ့ဝိဘက်ပဲပြောရမယ်ဆိုတော့ရူပဝိဘက်နဲ့အရူပဝိဘက်ကမြမာတွေနဲ့ဆိုင်တာဆိုတော့23ပဲအဲ့တော့ဗရောက်တယ်23ဒီမေးခွန်းတော့ကြောက်ဖို့ကောင်းတယ်နော်စတာလောကီဘုံကလူအမြာတန်တန်နဲ့ရှိတော့အကျိုးဝိဘက်စိတ်တွေ့လားအရင်ဆုံးရှာရမှာလောကီတွေကဝိဘက်ရှာဟုတ်လားပြီးတော့မှလူအမြာဆိုတဲ့အတွက်ကြောင့်လူနဲ့မဆိုင်နဲ့ရူပဇမာရဲ့ဝိဘက်အရူပဇမာရဲ့ဝိဘက်ဆိုတဲ့မဲခုတ်ဝိဘက်၉ပါးပြန်နှုတ်အဲ့တော့ဇန်နဲ့23ဟောလူတွေနဲ့ဆိုင်လာပြန်ကြည့်အကုဒလဝိဘက်ဒီကျမတို့နဲ့ဆိုင်လာအာယကုဒလဝိဘက်ကောမဟာဝိဘက်ကောအဲ့လိုပြန်ရှာတယ်တွေ့လားလွယ်တယ်နော်ကြည့်ရင်လွယ်တယ်နော်မလွယ်ဘူးနော်ဟုတ်ကဲ့လားလွယ်တယ်လူတွေနဲ့ခက်တယ်ခက်တယ်နော်တထောင်ကြောက်ကြီးရအကြီးဟမထားဘူးလားကြောက်ဆရာကြီးနှစ်ခုရှိနေပြီနော်အဲ့ဒီနှစ်ကဆရာတော့အနမနိကနဲ့ဒီနှစ်ပေါ့နော်ကဲနောက်တစ်ခုသွားမယ်ကာမဘုံ၌ဖြစ်သောစိတ်တို့ကိုလေအကျဉ်းချုပ်ရေတွက်ပါဆိုရင်ကာမဘုံမှာဖြစ်သောစိတ်ကဘာလဲကာမဝေစရာစိတ်အကျဉ်းချုပ်ရေတွက်ပါလို့ပြောတဲ့အတွက်အာတေဒနာစိတ်က30ကာမတေဒနာက24ပေါင်းလိုက်တော့50အကျဉ်းချုပ်ဆိုတာဒါတော့တော့နှစ်ဖက်တော့တွေ့ရမှာပေါ့ဒီလက်ချုပ်ရင်ကာမစိတ်54လို့ပဲရေးစရာကြံတော့တယ်ဟုတ်တယ်လားနည်းနည်းလေးချက်သေးပါလို့ပြောရင်တော့အကုဒ္ဒဝ12ပါအာဟိက18ပါကာမတေဒနာ20ထပ်ပြီးတော့ချက်ပါအောင်ဆိုရင်မာကုဒ္ဒဝရှိမာဝိဘက်တွေကထပ်ချက်လို့ရတာပေါ့နားလည်ပြီနော်ကဲသွားမယ်နံပါတ်1တပြေးပြေးနဲ့ဗာနဲ့တူလာပြီလဲဆိုရင်ကျမကပကိန်းနဲ့ကခြိုက်ချိန်ထားတာဟုတ်လားဒါဆိုရင်အိပ်ပျော်ခြင်းနဲ့တူသောစိတ်မှာဘဝင်စိတ်မိုးလာခြင်းနဲ့တူသောစိတ်မှာအာဝဇန်စိတ်ဟုတ်တယ်လားနည်းနည်းချက်ချက်ပြဘဝင်ပြီးတာနဲ့အာဝဇန်လာတာမဟုတ်ဘူးလားဘဝင်ကိစ္စအိပ်ပျော်တာလေမိုးလာတယ်ဆိုတော့တည့်ပြင်းအောင်မှလူတွေရောက်နိမိချိုက်ချိုက်ခေါင်းမိချုံပြီးအိတ်နေတယ်ဘဝင်စိတ်ဟုတ်လားတည့်တိကျွေတန်ကြားတယ်နိုးကြလာတယ်ဟာလားမျက်စိဖွင့်ကြည့်တယ်ဟာလားခြုံလေးဖွင့်ကြည့်တယ်အာဝဇံမြင်လိုက်တယ်စကုဝိညာဉ်ကဲစာသင်တန်းလန်းဖြတ်အောင်မယ်ကာဟွန်ဒါဖစ်တဲ့ 5H7376 တဲ့ကပန်ရှင်ကပိတ်နေပါတယ်တဲ့လာလေးရွှေ့ပေးပါတဲ့ကဲအဲ့ဒါဆိုရသွားပြီနောက်တစ်ပုဒ်စာ2010စေတာရှင်စောဖရာဟောဟူရနာတစ်ဖြက်လိုင်းတားလိုက်ရပါပါလေကာမစိတ်54ပါးကိုစာတိပဲကိုဖြေမဲ့ဥစ္စာလေးတော့မိကွန်းမှာတားခွင့်ရှိတယ်ကိုဖြေရမှာကာမစိတ်54ပါးကိုစာတိပေတာစာတိပေတာဆိုရင်အကုဒုစိတ်ကုဒုစိတ်ဝိဘစိတ်တရိယကာမစိတ်54ပါးထဲမှာအကုဒုစိတ်က12ပါးကုဒုစိတ်က10ပါးဝိဘစိတ်က23ပါးကရိယာစိတ်က17ပါးကရိယာစိတ်17ပါးဟုတ်တယ်လားဟုတ်လားနည်းနည်းလေးကျွန်တော်မရှိဘူးခုတော့အေးရင်မဝတာလားမသိဘူးညာဘက်ဒီစရီတအားကျရမ
နဲ့တဲ့အစောဤထအေးမဝကြအဲ့လိုကြည့်ရမျက်နှာလေးတွေအဲ့လိုနည်းနည်းကြောင်းကြောင်းနောက်မေးတွေဖြစ်နေဟုတ်တယ်ကဲနောက်တစ်ခုကြာတော့မယ်ဇောအမိမရရှာတော့ကရိယာစိတ်တို့ကိုလည်းဖော်ပြဇောအမိမရရှာတော့ကရိယာစိတ်ဆိုအရင်ဆုံးရှာမှာအဲ့ဒါလေးလည်းလိုင်းကြထားကရိယာစိတ်ကိုအရင်ဆုံးသိလွန်စားကရိယာစိတ်ကရိယာစိတ်ပေါင်းက20ဟုတ်တယ်လားရှင်ကရိယာစိတ်20မှာဆိုကြည့်အောင်အာဟိကရိယာက3ပါမဟာကရိယာက10ပါမဟေကုကရိယာက2အဲ့ဒီအချိန်မှာဇောထိုက်တဲ့ကရိယာရှာကြည့်ဇောထဲမှာဟတိတုပ္ပတ်မဟာကရိယာ10မဟေကုကရိယာ2ဟုတ်လားဇော55ကိုဆိုကြည့်လေဇော55လေးကိုဆိုကြည့်အာကုတ္တရာ12ဟတိတုပ္ပတ်တိမာကုတ္တကရိယာ16မေကုတ္တကုတ္တကရိယာ18လောကုတ္တရာ10အဲ့ဒီထဲမှာကရိယာပါသွားတယ်ဘယ်လောက်ပါဆို18ပါပါသွားတယ်ဟတိတုပ္ပတ်ကမာကရိယာ10ကမေကုတ္တကရိယာ9ဒါဆိုသူမေးတာကဇောအမိမရတဲ့ကရိယာဆိုရင်အာရကရိယာ3နဲ့ကဟတိတုပ္ပတ်ပဲပါသွားတာဆိုတော့အာဝတ်စံတွေပေါ့ဟုတ်ပြီလားလို့အဲ့လိုရှာရှာဒီတိုင်းဇောမိမယရှာတဲ့ကရိယာဆိုဇောကရိယာစိတ်ကိုအရင်ရှာလိုက်ရတယ်ကရိယာစိတ်က20ပြီးတော့မှဇောကိစ္စတက်တာလေးကိုချရေးလိုက်တွက်ရင်ထွက်လာအောင်နားလဲလားညာပြီလားလို့เออไอ้ห่าดิบาเลยพอปะบาสรอกโอเคไอ้เนี่ยป้าก็พอปะบาสรอกอาวุธันตุยนี่ยูโนไม่เอาพออ่ะมาสรอกอาเอกริยาสิทธิ์แท้ก็มาอุปิขาตหะโตปิสะตวาดาวุสันสิทธิ์แก่บาอุปิขาตหะโกตวาดาวุสันတကယ်တမ်းတော့ကရိယာစိတ်ပေါင်း20ထဲမှာအာယကရိယာ3ငဲကဟတိတုပ္ပတ်တိလဲဇောမဟာကရိယာကလဲဇောမေကုတ်ကရိယာလဲဇောဆိုတော့အာယကရိယာ3ထဲမှာဇောကိစ္စမတက်တာအဝဇန်တွေဟုတ်လားပင်စတော်တာဝဇန်တိဘယ်နဲ့ကိစ္စတက်လဲပင်စတော်တာဝဇန်ဘယ်နဲ့ကိစ္စတက်လဲတကိစ္စဘာကိစ္စအဝိဇ္ဇံကိစ္စတကိစ္စမနောတော်တာဝိဇ္ဇံဘယ်နဲ့ကိစ္စပါကိစ္စအဝိဇ္ဇံကိစ္စဒါလေးကဘာလို့သင်ငန်းစာရလဲဆိုစာရရညားလာပြီလေကြက်လာတာဆိုတော့ဒရမိတ်ရှင်တို့အိရေးဝဖို့တော့လိုတယ်နော်ကျမ်းမာရေးကောင်းဖို့လည်းလိုတယ်နော်စာရနေမို့ဆိုအိရေးကလည်းမဝကျမ်းမာရေးကလည်းမကောင်းလာဘူးဆိုရင်အဲ့ဒါအောင်ကျူကျူတွေတကယ်ဖြစ်တာနော်ဟုတ်သဘောပေါက်လားအောင်ကျူကျူရေကက်မောင်တိန်မောင်တိန်ရေဘယ်ရယူမလဲဘယ်ရကောင်းလဲမောင်တိန်တက်မလားကက်မောင်တိန်မောင်တိန်လုံးမလားဒါမလဲအောင်ကျူကျူလားဘယ်ရကောင်းလဲဘယ်ရမှမကောင်းခုဘာဖြစ်နေကြလဲနည်းနည်းလေးနဲ့မနေ့ကလဲစာမေးပွဲဟုတ်လားမနေ့ကလဲစာမေးပွဲစာရီကလဲကြဲ့ရတနာဒါပေမဲ့ချွေးထွက်များထားရင်ဟုတ်တယ်ဒီမားမိတ်ရှင်တို့အတက်လေရှည်တဲ့နေပါလေတိုက်တာလည်းမဟုတ်တော့တနတ်တွေကြီးစက်နေဓာတ်တွေဒါနဲ့မှမကြည့်တော့သွေးတော့မထွက်ဘူးဒါဖြစ်လဲဆိုစာဝနာနေစိတ်လှုပ်ရှားတော့တွိုင်းလည်းပဲခဏခဏဝေးနေတာဆိုတော့ချွေးထွက်များထားရင်အဲ့ဒါတော့မထွက်တော့ဟုတ်တယ်မဟုတ်ဘူးလားငမိတ်ဆိုစာမေးပွဲဆိုတယ်တချို့အဲ့လိုဖြစ်တာလေဟုတ်တယ်အခုဓမ္မမိတ်ဆိုစာမေးပွဲကြောက်သေးလားမကြောက်တော့ပါဘူးဘာကြောက်ပါလဲဒီလိုဖြေနေရတာအခုဘယ်နဲ့ကြိမ်ရှိလဲတနာပါတယ်နော်ဓမ္မမိတ်ဆိုကိုပထမစစ်ပထမစဉ်ဆို3ချိန်ဒုတိယစဉ်3ချိန်တတိယစဉ်3ချိန်ဆိုရင်6ချိန်ဖြေရမှာပြီးရင်3 6ချိန်ဖြေရမှာပြီးရင်7ဘက်စာ3ကြာဖြေရမယ်ဆိုတော့7ချိန်ဖြေရမှာဟုတ်လား7ချိန်တိတိဓမ္မရီလာစာမေးရဲ့တစ်ခါ3ကြာလာအောင်မယ်ဆိုတော့15ကြာဖြေရမှာဟိုးအစမ်းနေတုန်းက6ကြာတစ်ခါဖြေထားတယ်နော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 ်မဟုတ်ဟုတ်တယ်လားဒါအစမ်းထည့်လိုက်ပြီးတော့အခုအစင်လေးပြောမယ်ဆိုကျမကိုကိုချင်းစာတက်အောင်ပြောဦးမယ်ဓမ္မမိတ်ဆွေတို့ရန်ကုန်ကမိဖုန်ကို
ေးပိုင်းဆိုတော့ကိုးကထုတ်ရတယ်။ထိုင်ဝမ်အတွက်ကကိုးကထုတ်ရတယ်။ကုကျမမေခေါ်18ခါထုတ်ရတယ်။အစိတ်ပိုင်းဆို2ဆုံး၊ပတိ2ဆုံးဆို18ခုထုတ်ရတယ်။အဲ့ဒီ18ခုပြီးရင်ပထမဇစ်၊ဒုတိယဇစ်၊တတိယဇစ်၃ခါထုတ်ရအောင်မယ်ဆိုတော့ဘလောက်ဖြစ်သွားလဲ။21ဖြစ်သွားတယ်။ဓမ္မရိယာ10ပုဒ်စာလဲဓမ္မရဲထုတ်ရမှာဆိုတော့24ပစ္စည်းအဲ့တော့အန်ဒီကင်းနေတယ်။ဒါမှလည်းနည်းနည်းကြောက်တော့ဖြစ်နေ။အဲ့တော့ကြောင်တဲ့သူချင်းချင်းပင်တဲ့အခါသတိနည်းနည်းပေးကြ။နော်ဓမ္မမိတ်ဆွေတို့ကြောင်လာရင်ကျမသတိပေးမယ်။ကျမကြောင်နေလို့လမ်းသတိပေး။ဒါမှနှစ်ယောက်စလုံးကြောင်နေလို့လိုက်ကြည့်တဲ့သူသတိပေး။နော်နှစ်ဖက်စလုံးကြောင်နေကြောင်မှာမဟုတ်လား။ကျမတို့ကသူတို့လိုက်ကြည့်တဲ့သူတွေအေးစိတ်ကြည့်ရဆိုသူတို့သတိပေးရမယ်နော်။အဲ့တော့ဘာလို့သတိပေးရမလဲဆိုကျွန်မလည်းနှမ်းပေးလို့မရအောင်ဒါပေမဲ့ဆိုကိုယ်ကိုချစ်ကိုသတိပေးလို့ချိန်နေပုံတော့ကြောင်နေကြပြီသဘောပေါက်ပြီနော်အဲ့ဒီအချိန်ကကြောင်ပါစေဒီအချိန်မှလဲပါစေခုမှမလဲရင်ပြီးရောဟုတ်ပြီနော်အဲကဲနောက်တစ်ပါးကျတော့လေနံပါတ်နှစ်ဇိုင်းကတက်ဖြတ်တော့ကြပါစို့ဇိုင်းငါ၅ပါးစုံရှိတော့မဲကုတ်စိတ်ဆိုအရင်ဆုံးလိုင်းတာမှာမဲကုတ်စိတ်မဲကုတ်စိတ်ကဘယ်လောက်ရှိလဲ28ပါအဲ့ဒါခဏထားဇိုင်းငါ၅ပါးစုံဆိုတာတစ်ခါပြန်တာဇိုင်းငါ၅ပါးစုံရှိတာပါလေပထမဆုံးဒါဆိုတွဲလိုက်ရင်မဲကုတ်သေးကပထမဆုံးစိတ်ကိုရှာရမှာမဟုတ်လားမဲကုတ်စိတ်28မှာပထမဆုံးစိတ်ဘယ်လောက်ရှိလဲ3ပါးရှိမဲကုတ်ထဲမှာပထမဇန်စိတ်3ပါးအဲ့ဒီ3ပါးလည်းရူပစိတ်ထဲရပဲမဟုတ်ဘူးလားကဲအဲ့ဒါကိုထုတ်ပြပါဆိုရင်ဝိတ္တဝိသာရာပိတိတုပါဧကကတာဒီဟုသောစေဟာမဟာနိဒဝါဖြစ်သောဝိပါယစရာကုတုပထမဇန်စိတ်တပါဝိတ္တဝိသာရာပိတိတုပါမဲကုတ်စိတ်ဆိုအရင်ဆုံးလိုက်တာမဲကုတ်စိတ်ထဲမှာမပါရှာမယ်ဇေယင်ငါးပါးစုံဆိုရင်ငါးပါးစုံလိုက်တာရင်ပထမဆန်ဒါဆိုရင်မဲကုတ်နဲ့ပထမဆန်နဲ့တွဲလိုက်ရင်မဲကုတ်မှာပထမဆန်စိတ်၃ပါအဲ့ဒါကိုရေးပြရမယ်ဖော်ပြပါဆိုရပြီနော်ကဲပြီးရင်နောက်တစ်ပိုင်းကပြင်စမဆန်စိတ်ဤမေခွန်းเนี่ยเนเนเลี้ดิแค่ลาล่ะปิญสนะซันไอ้น่ะอารมณ์ว่าดีเมขွန်း3ဖြတ်ဖြစ်နေတယ်เนาะ2ဖြတ်တောင်မဟုတ်ปิญสนะซันစိတ်อีอิงกา2ပါးဆိုတစ်ဖြတ်ဖြစ်ရမှာปิญสนะซันစိတ်ရဲ့อิงกา2ပါးမှာอุเบกขาเอกัคคตาပြီးသွားပြီနောက်တစ်ပိုင်းကกุตุเยတော့วิบัติတယ်ရှိပြီးတော့กริยาမရှိတော့စိတ်ကိုရှားပါဆိုတော့ဓမ္မเมษွေများခဏလေးဖြည်းဖြည်းချင်းစဉ်းစားအောင်เนาะတစ်ဖြတ်ချင်းသွားကြဆိုကျမတို့ကုသိုလ်နဲ့ဝိပက်တာရှိပြီးတော့ကရိယာမရှိတဲ့စိတ်ဆိုတော့ကျွန်တော်တို့ကကုသိုလ်ဝိပက်ဆိုရရသောဘနာစိတ်ထဲမှာပဲရှိမှာမဟုတ်လားအဲဆိုရင်ကျွန်တော်တို့ကအကုသိုလ်စဉ်းစားရင်အကုသိုလ်ကအကုသိုလ်တစ်မျိုးပဲရှိတယ်အာဟိတ်ကိုတစ်ခါစဉ်းစားကြည့်ရင်အာဟိတ်ဆိုတာဝိပက်နဲ့ကရိယာပဲရှိတယ်ဟုတ်လားဒါဆိုရင်သူလိုချင်တာကုသိုလ်နဲ့ဝိပက်ပဲရှိရမယ်ကရိယာမရှိဘူးဆိုတော့အသောဘနာကိုဖယ်လိုက်ကာမသောဘနာ24ကိုစစဉ်းစားကာမသောဘနာ24မှာမဟာကုသိုလ်ရှိတယ်မဟာဝိပက်ရှိတယ်မဟာကရိယာရှိတယ်ရူပ15ဆင်းရင်ကုသိုလ်လည်းရှိတယ်ဝိပက်လည်းရှိတယ်ကရိယာအရူပကိုဆက်ဆင်းကုသိုလ်ရှိတယ်ဝိပက်ရှိတယ်ကရိယာလောကုတ္တရာရှိကုသိုလ်ရယ်ဝိပက်ရယ်လည်းရှိတယ်ကရိယာအဆိုအဖြေထွက်ပြီပေါ့ကုသိုလ်ရယ်ဝိပက်တာရှိပြီးတော့ကရိယာမရှိသောစိတ်ကိုဖော်ပြပါဆိုရင်လောကုတ္တရာစေအကြီးရှိအကျယ်လေအဲ့လိုစာရှာရတယ်နားလေလားအဲ့တော့ဒါဓမ္မမိတ်ဆွေတို့အသေးစိတ်စဉ်းစားလို့နားလေသွားရင်ကုသိုလ်ဝိဘက်လို့မြင်လိုက်တာနဲ့ကုသိုလ်ရောဝိဘက်ဒီသောဘနာစိတ်ဆိုရင်အသောဘနာကိုလုံးဝမစဉ်းစားဘဲနဲ့ကာမသောဘနာရူပအရူပလောကုတ္တရာဖြီးစဉ်းစားလိုက်ရင်အဖြေထွက်တယ်เนาะအဲ့အရေးကြီးတာကစာမေးပွဲမှာဒီအဖြေတွေမှတ်မိနေဖို့တဲ့
ဘယ်လိုစဉ်းစားရတယ်လဲဆိုတာလို့တာလေဒီမေခွန်ကြီးလက်ထက်တူလာခြင်းမှာလာမှာဩဘယ်အစနေဘယ်လိုဆွဲပြီးတော့စဉ်းစားရတယ်လဲဆိုတာကျမတို့စာမွေးဖြည့်ဖို့အတွက်အကောင်းဆုံးလက်နဲ့ဖြစ်သွားလိမ့်မယ်နားလည်လားရှင်ရပြီနော်ကဲနောက်တစ်ပိုင်းသွားမယ်နံပါတ3. Okay, အဲ့ဒီမှာဘာကိုလိုက်တာမရှိအဲစိတ်ရကျ120တပါးတို့တွေအဲ့ဒီထဲကအကြောင်းနဲ့အကျိုးဖြစ်သောစိတ်တွေကိုတင်ချာမြဆိုတော့ကျွန်တော်တို့တင်ချာတလုံးလဲလိုက်ရအမှတ်မရတော့ဒါကြောင့်ကျွန်တော်တို့ကမရေးခင်အရင်စဉ်းစားရမယ်စိတ်ရကျ120တပါးမှာအကြောင်းနဲ့အကျိုးဖြစ်သောစိတ်ဆိုတာအကြောင်းကိုလည်းရှားမယ်အကျိုးကိုလည်းရှားဆိုအကြောင်းဆိုရင်အကုသို့နဲ့ကုသို့နှစ်ခုပါမှာဆိုစိတ်ရကျ120တပါးထဲမှာအကုသို့က12ပါကုသိုလ်အကျေက38ပါဆိုနှစ်ခုပေါင်းလိုက်ရင်အကျောင်းစိတ်က44ပါအကျိုးစိတ်ဆိုရင်စိတ်အကျေ120တပါးလေးကအကျိုးစိတ်ဒီဝိဘက်စိတ်52ပါဒါပဲပေါ့တေချာမှကို့ပေါ်မှာစာရွက်ပေါ်မှာရေးချလိုက်ဟုတ်ပြီနော်အဲ့ဒါခဏမှလို့မရတင်ချာများဆိုကြောက်ဖို့ကောင်းတယ်နားလည်ပြီနော်ကဲအဲ့ဒါပြီးသွားရေးဝိဘက်ဖြစ်ပါလေတဲ့အဲ့ဒါကိုအမိလေးနဲ့တာခုနကလေဟလာကရိကုသိုလ်ဝိဘက်တာရှိ၍ကရိယာမရှိသောစိတ်စွာလဲစက်တားလေးပြောမယ်တပါးမေးရွှေမြန်အမိလေးနဲ့တာထားအဲ့ဒါတွေကလေပြက်လေးကျင့်ရလိမ့်မယ်နော်တပါးမေးရွှေမြန်အဲ့တော့နည်းနည်းလေးစာချက်နည်းသင်အောင်မယ်ခုတပါးမေးရွှေတို့အနိကဆံပွဲတွေရှိရမလားအနိကဆံမေးပွဲအချိန်တိုင်းမှာလေစာတက်တဲ့အခါမှာမေးခွန်းဟောင်းတွေအကုန်ပြန်ကြည့်ပါနော်တော်ပေါက်လားမိကောင်းဟောင်းနေအကုန်ကြည့်အဲ့ဒီထဲရမှစတားပြတာကိုပို့ကြည့်ရတယ်နားလည်ပြီနော်တကယ်စာမေးကြီးနေရောက်သွားပြီစာမေးပွဲနေကြီးအဲ့တော့ဆိုပါစို့ပထမဆုံးဖြေတော့မယ်စိတ်ပိုင်းစေတသိက်ပိုင်းပကိန်းပိုင်းသုံးပိုင်းရှိတယ်အဲ့ဒီလိုအချိန်ကြာရင်လည်းမိကောင်းဟောင်းနေမကဘူးမိကောင်းဟောင်းအကုန်လုံးကြည့်ဖို့အချိန်မမီဘူးအဲ့ဒီအချိန်ကြာရင်စတားပေးတာတွေရဲ့နော်တခါလဲမှားလားနော်စတားပေးတာတွေရဲ့ကျွန်တော်တို့အနည်းငယ်စာမေးပွဲမှာဖြေထားတဲ့အဖြေရွာတွေအကုန်ပြန်ကြည့်ရမယ်။အနည်းငယ်မှတင်ထားတာတွေကအဲ့ဒီစတားပေးတဲ့အထဲကအရေးကြီးတာတွေဆွဲထုတ်သွားတာ။နော်ဒါပါမယ်တော့မဟုတ်ဘူး။စမောကြီးတကယ်မရစိတ်ပိုင်းရောစိတ်တိတ်ပိုင်းရောပကိန်းပိုင်းအကုန်မပြီးဘူး။အဲ့တော့အချိန်ခုလိုအချိန်မျိုးကအချိန်ဝေးနေသေးတယ်။ဒီလိုအချိန်မှာအပုတ်စီကိုယ့်အကိုလေ့ကျင့်ထားရမယ်။သဘောပေါက်လား။အဖြေဖုံးထားလေ့ကျင့်ထားလေ့ကျင့်ထားလေ့ကျင့်ထားပြီးစတားပေးတာကိုပို့လေ့ကျင့်သွားနားလေလားအဲ့ဒါဒီခုလိုအနည်းငယ်အချိန်မှာတပိုင်းပြီးတပိုင်းဖြေသွားတဲ့ဒီအချိန်မှာအကုန်ကြည့်ပါမေကောင်းအောင်တခုမှမချန်နဲ့နားလေပြီနော်နောက်တစ်ခါစာမလွဲကြီးတကယ်မေ့ဖြစ်သွားပြီဆိုရင်တော့ဆယ်ပုတ်စာမေ့မျိုးတိုင်းအကုန်ပဲပြီးတော့မယ်ဒီအချိန်မှာဇရာလည်းပြန်မကျက်နိုင်ဘူးအမေးဖြေတွေလည်းပြန်မဖတ်နိုင်တော့ဖတ်လည်းမဖတ်နဲ့တော့အခုအချိန်တော်မှဇရာတွေအမေးဖြေတွေမကြည့်ခိုင်းတော့ကျွန်မအမေးဖြေတယ်လေဇရာတွေမှတ်စုတွေမကြည့်ဘူးဒါပဲကြည့်သွားမှာလေမတကယ်စံပွဲကြီးနေကြရင်ဓမ္မမိတ်ဆွေကိုအေးအေးဝဖို့လဲလို့တယ်။အဲစိတ်ကိုအေးအေးထားထားပြီးလို့ရှိရင်ခုအဲ့ဒီမေခွန်းဟောင်းမှာခုကဆွဲလို့စိတ်ပိုင်းမှာကျမစက်တာပေးသွားတာတွေနောက်တခါအနည်းငယ် question နေအဲ့ဒါတွေပြန်ကြည့်သွား။အဲဆိုအေးအေးဆေးဆေးလေးနဲ့စိတ်ကိုအေးအေးထားပြီးအဲ့ဒီရက်မှာအေးအေးဝဝအေးကောင်းကောင်းလေးစားနော်စိတ်ကိုပျော်ပျော်လေးနေဖျားရှိခိုးအကောင်းပြောတာလေဖြစ်နိုင်တရားလေးပါလေမှတ်နော်ဗုဒ္ဓနုတ်တိလေးပါလေပွားပြီးကျမတို့တင်နေဟိုလာဆိုတဲ့နေ့ကျရင်လာကျမနဲ့တခါစားတခါတိုက်ကြက်ပြီးသွားအောင်မှာနော်စာမွက်ကန်းတဲ့အထိလဲလိုက်ပို့အောင်မှာမဟုတ်ဘူးလားအဲ့တော့အေးအေးဆေးဆေးကြောက်เสียရှိတာမုံလဲကျွေးအောင်မှာဟုတ်ပြီနော်မုံလေးတွေလဲထည့်ပြီးအောင်မှာဟုတ်လားကိုစားတတ်တာလဲယူခဲ့လေနော်စာမင်းရရင်စားမုံလေးစားထမင်းမိုးတော့ထမင်းမိုးတွေပါလေဖွင့်မစားအောင်နော်စာမွက်ကန်းထဲမှာဟုတ်ပြီနော်ကိုယ့်အကူမုံလေးပါလေလဲကိုစားတတ်တာလေယူသွားကိုယ့်အကူပျော်အောင်နေအဲ့တော့တိုက်ပွဲသွားရမှာလူနာကြီးတော့တိုက်ပွဲရမှာဟုတ်တယ်လားအဲ့ဒါကျတော့အားပေးရမှာပေါ့နော်တန်းလုံးနေတာတွေတော့မစွတ်ဘူးလေနော်ဒါပါမေးစေညာကဲကဲနောက်တစ်ခုကဲဝိဘက်ဖြစ်ပါလျက်ဇောအမိရသောစိတ်ဆိုရင်ဒါပါမေးစေညာဘာအရင်ရှားမလဲကဲဇောလေးကရှားမယ်ဆိုဇောစိတ်ပေါင်းဘယ်လောက်ဇောစိတ်၅ပါးဆိုကြည့်55ဟုတ်ပြီနော်အဲ့တော့55ရှာကြည့်မယ်
阿古都生命的回本不好过回本下嘛好的了他对这个地说了格里亚不好不马哈古都格里亚这是巧说了没包每个古都格里亚这是细腿了没包老古的啦细手艺老古的啦细腿嘛孤独的你你不得你把不着了老孤独的是真是吗老孤独的孤独的真理老孤独的你不得真理是没功能你不得批把你也得说你也都是属于老孤独的你不得是属于真理真的是破碎金木不然大卫不大卫啦这个我下车比较多了哪里比较所有的改来所有的不要去了那是那过度开了里面啊平常那就里面差异而且我一百个来比较水头来脱了脱不了压力了你们批他的时候给你们批他的个哦看那里高嘛对了汤焦鸡的库怎么路你也是一个的谁也是对呀没事的吧对了谁也是对呀没事的吧对嘛记得一句没对的吧我不是一句那是的一样了没他不报名了哎那不第一次有点塞压力没呢啊进入到一路没有后面拉行压力压没啦啊那里把路点呢是扎吧行哦所以我想要的嘛这把表没几年哦格里亚米巴里的所有这都是一股高标吧所以格里亚格里亚皮巴里的所有米亚都是所以这库里被干嘛的下里所以我想要的嘛格里亚里来下嘛没了格里亚米巴里的所有的所阿古都的生命的阿古都他的都把他的一马格里亚是每个格里亚古所说的马格里亚不老爸了啊所所他的格里亚格里亚那谁的呀这些没有了啊古都米巴里的所给啥得大的臭把孙哟马古都啊是每个古都啊古老孤独啦，孤独啊，真理啊，真那是孤独是啊，真那是的啊，真都是困难的面的说，那他嘛，那是慢来加速啊，孤独难的面的说，孤独啊，真那是的啊，真都是困难的面的说，好比喏，格里亚难的面的嘛，格里亚难的面的呀，所谓的格里亚是失败的事，好啦。We bet him, my so tight, local that I, we bet the new way she. Shin, I look. I go to Mandamia be so. Go to Mandamia be so. Tami, a chowsy Mandamia be so. So, Sura, a shake a home game in Chitato. Macauna lowingly so. Gauna lowingly so. Hola. Macauna lowingly so, Sura, I go to the.So, Loba di, so, Loba Musei di le so, God Musei di le so, Mo Musei di le so, Loba so, God so, Mo so, Hola, Loba so, Pilae, Hey di, Napa, Dwee, God so, Pilae, Kaimira, Napa, Mo so, Ma, Animashi, Ah, Mo, Mo, Hey, Demu, sorry, Mo so, Jai, Hey, Ga, Dava, Hola.孤独们的面来说，马哈孤独说，好啦，每个比说说三说，每个说一三说，老公的啦，孤独的来说，没说，哈，五百的来说说个破说，破的古呗，破五百块说，见面五百们的面说模糊。阿古德拉维贝阿维古德拉维贝马哈维贝美国维贝曼的面的所有阿信阿后没事无维贝所啦阿就得得得得没有阿就破瓦罗维贝批评没所好啦好啦格里亚的个阿乌山对个罗耶所亚里啦他所有哈里这边来的亚里喏给所以请阿罗西巴比你那后脑盖的菩萨老多多来请你了
ကျွန်တော်တို့တင်းလို့ကျန်းကိုတင်းရင်အစာပိုင်းရတနာတရားတနာမရရကိုနည်းနည်းလာမေးတာအဲ့တော့အဲ့ဒါလေးမှာကျန်းဥစ္စာမှာအတူယူရှိခိုးသွားတယ်ရှိခိုးသွားတယ်ကျန်းစရာရည်ရွယ်ချက်မှာဟဲ့လားကျွန်တော်တို့စာရီတင်းနဲ့ဖျားရှိခိုးကြတယ်ကျန်းစာရည်ရည်တယ်ဖျားရှိခိုးကြတယ်ဟဲ့လားအခမ်းအနားတွေလုပ်တယ်ဖျားရှိခိုးတာဘာတိပဲလဲဆိုရင်တရားရည်ရဲ့ပိုင်ရှင်ကိုယူမှန်းရုံတသက်မဟုတ်ဘူးအန်
ပါပဲเนาะနောက်တစ်ပိုင်းလေးကိုစတားပေးပါမယ်ဖတ်ပါမတင်းတယ်တော်လေအနီလေးနဲ့တားပေးပါရှင်မတင်းတယ်တော်လေအကုသိုလ်ပုတ်တော်ဆိုရင်ဓမ္မမိတ်ဆွေတို့တဲလွန်စားမတင်းတယ်တာနေစားတယ်မတင်းတယ်တဲ့စိတ်ကအတောဒနာစိတ်အတောဒနာစိတ်ဘယ်လောက်လဲ30အတောဒနာစိတ်30ဒီဘာနဲ့ဘာနဲ့ပေါင်းတာအကုသိုလ်စိတ်10နဲ့ပါနဲ့အေးဆေးဆေးဒါဆိုအဖြေထွက်ပြီမတင့်တယ်တော့လေအကုသိုလ်မဟုတ်တော့စိတ်ဆိုတော့အာဟိစိတ်စိတ်တရုပ်ကိုဖော်ပါဆိုအာဟိစိတ်18ပါကိုဖော်ပါဆိုရင်အကုတလဝိဘစိတ်9ပါအာဟိတလဝိဘစိတ်10ပါအာဟိတရိယာစိတ်9ပါဒါပဲပေါ့ဟုတ်ပြီနော်ကဲနောက်တစ်ပါအဲ့ဒါလေးစတားနော်မျက်လုံးနှလုံးရှိသောကြောင့်စကုဝိညာဉ်တွင်ပြောဆိုသောစကားသည်အဘိဓမ္မာအမြင်အရာလက်ခံနိုင်ပွဲရှိမရှိတဲ့တရုပ်ကိုးကားဖြစ်ရှင်းမှာဆိုရင်မရှိဘူးပေါ့မျက်လုံးနှလုံးရှိလို့စကုဝိညာဉ်တွင်မဟုတ်ပါဘာဖြစ်လဲအနိစ္စအနိစ္စရုပ်ဖြစ်ရင်အကုတလဝိဘေဥပေခာတဟာကောစကုဝိညာဉ်အိဋ္ဌရူပါယဖြစ်ရင်အာဟိတလဝိဘေစကုဝိညာဉ်စိတ်ရဲ့လို့စကုဝိညာဉ်စိတ်နဲ့ပါ क्वे ပြလို့ပေါ်ပြခြင်းဖြစ်တယ်မျက်စိနှလုံးဖြစ်တာနဲ့မဆိုင်ကဲနောက်တစ်ခုကကာမတောပနာစိတ်24ပါးကိုလေလေဒီကနေပဲကြည်ကြဆိုဓမ္မမိတ်ဆွေများတစ်ခေါက်လောက်ဖတ်လိုက်စေခြင်း ਨੇ အဲ့ဒါလေးလည်းစတားပေးထားမယ်ဖတ်ပါကာမတောပနာစိတ်24ပါးကိုရှိမှာဝေဒနာဆိုတာလေးရေးထားပေးနံပါတ်1ဒီဝေဒနာခေါင်းစဉ်ကကာမစိတ်24ပါးကိုဝေဒနာဉာဏ်သင်္ခါရနဲ့မြောက်ပွားဖို့ဆိုမြင်ကြည့်အောင်ဓမ္မမိတ်ဆွေစာဦးနဲ့ပြမဟာကုသိုလ်ရှိမဟာဝိဘက်ရှိမကရိယာရှိမရှိလားရှင်မဟာကုသိုလ်ရှိမှာတော်လေးဦးလေးမာဝိဘက်ရှိမှာလဲတောမနတ၄ပါဥပိ္ခ၄ပါမာကရိယာမှာလဲတောမနတ၄ပါဥပိ္ခ၄ပါဆိုပြီးတော့အဲဝေဒနာအပြည့်ပြောရင်တောမနတနဲ့ဥပိ္ခနှစ်မျိုးလည်းမရှိဘူးလားရှင်စိတ်ကတော့မဟာကုတုမဟာဝိဘက်မာကရိယာဆိုတဲ့စိတ်သုံးမျိုးမှာဝေဒနာနှစ်မျိုးနဲ့မြောက်လာရင်ဝေဒနာသည်ဟဲ့လား6ခုဖြစ်သွားဘူးလားဝေဒနာသည်တောမနတက3ခုဥပိ္ခာက3ခုဆိုပြီးတော့6ဖြစ်မလာဘူးလားဖြစ်လာပြီเนาะဝေဒနာနဲ့ပြာရင်6ခုဖြစ်သွားတယ်တခါညံနဲ့ထပ်သွားအောင်မယ်ဆိုစက်ဖတ်ထိုးဒီတဘာတဘာ၌နာနာတိယောနာနာဝိယောအာတိနာစီယာ
ဘေးမှာကဘေးမှာဗာရေးမယ်ဆိုညံလို့ရေးရပြန်ပြောပေးမယ်ဒီမှာမျိုးစာအုပ်ကြည့်ကာမဝစရတစ်ကိုပြန်ကြည့်ကာမဝစရကုတုဝိဘက်ကရိယာ3ပါးသည်3ပါးလေးတွေ့လားရှင်အဲ့ဒီ3ပါးလေးကိုဝိုင်းလိုက်အဲ့ဒီ3ပါးကိုသည်တောမနတဥပိ္ခာဆိုပြီး2ပါးစီမပြောင်းလားအဲ့နှစ်ပါးနဲ့တားလိုက်နှစ်ပါးလို့တားလိုက်ရေးတားလိုက်တဲ့အခါကျရင်ကုသိုလ်ဝိဘက်ကရိယာ၃ပါးကိုတီးပြီးတော့နှစ်နဲ့မြောက်လိုက်၃အမြောက်နှစ်ညီမြချင်း၆အဲ့ဒီ၆ကလေးကိုလိုင်းလေးနှစ်ခုတားထားလိုက်လိုင်းနှစ်ခုတားလိုက်၆ပါးဖြစ်လာအဲ့ဒီ၆ခုသည်ဟဲ့လားမဟာကုသိုလ်မှာမဟာဝိဘက်မှာမဟာကရိယာမှာဝေဒနာသည်တောမနတဥပိ္ခာပေါင်း6ခုဖြစ်လာတယ်ဟုတ်ပါလားရှင်တောမနတ3ပါးစီဥပိ္ခာ3ပါးစီဟုတ်လားရှင်6ခုဖြစ်လာတယ်တခါထိုးမှာတဘာပါနိုင်တဲ့ညာနာတံမျိုးညာနာဝိပိယ2ပါးစီပြားပြန်တဲ့အတွက်နှစ်နဲ့မြောင်ရင်ခုနကလက်သေးခွင်းထဲမှာခုနနှစ်နှစ်ကြောင်းတားထားတဲ့6ခုတားလိုက်လေ6ခုနှစ်ကြောင်းတားလိုက်တွေ့လားအဲ့လိုချောင်းနဲ့ပြောပြအမြောက်ကနှစ်ကတန်ပြေဝေးပြီးနှစ်ခုနဲ့မြောက်မှာမဟုတ်ဘူးလားဆိုရင်ဘယ်လောက်ဖြစ်သွားလဲညာနာတန်ပြေဘယ်နှပါဆယ်နှစ်ပါညာနာဝေးပြီးဆယ်နှစ်ပါဖြစ်သွားတယ်အဲ့ဒီမှာမှနောက်တစ်ခုကိုတွားရင်ထိုးတပါထိုးလေးတပါ၌အတင်ခါရီကတတင်ခါရီကနှစ်ပါးစီပြားပြန်တော့ကြခုနကဆက်နှစ်ကိုလေတခါခုနလိုနှစ်ချောင်းတားထားလိုက်ရင်အဲ့ဒီဆက်နှစ်ကိုနှစ်နဲ့ထမ်းမြောက်လိုက်ရင်ဘယ်လောက်ဖြစ်သွားလဲ24သူ့ရဲ့ပွားပုံကအဲ့ဒီတိုင်းတွားတာပထမဆုံးမဟာကုသိုလ်မဟာဝိဘက်မဟာကရိယာစိတ်၃မျိုးရှိမယ်အဲ့ဒီ၃မျိုးမှာတောမနတဥပိ္ခာနှစ်ပါးနဲ့မြောက်လိုက်တော့6ဝေဒနာအပြည့်6အဲ့ဒီ6ကိုညာတန်ညာဝိနှစ်နဲ့ထမ်းမြောက်တော့7အဲ့ဒီ7ကိုအနဲ့တနှစ်ခုထမ်းမြောက်လိုက်တော့24ဖြစ်သွားတယ်မြန်မာလူရင်းနေတော့စာနည်းနည်းထောက်နေတာပြန်ပြောမယ်နော်ဒီနေ့ဒီလောက်နဲ့ရက်မယ်နော်မဟာကုသိုလ်မဟာဝိဘေမဟာကရိယာ၃မျိုးမရှိဘူးလားအဲ့ဒီ၃မျိုးမှာတောမနတဥပိ္ခာ၂ပါးနဲ့မြှောက်လိုက်တော့၆ဖြစ်သွားတယ်ဝေဒနာ၆အဲ့ဒီ၆ထဲမှာမှညာတညာဝိနှစ်နဲ့ထမ်းမြှောက်လိုက်တော့၁၂အဲ့ဒီ၁၂မှာအနဲ့တထမ်းမြှောက်လိုက်တော့24အဲ့24ဖြစ်ပုံဆိုအဲ့ဒါတစ်နှစ်မေးထားလို့ကြည့်ခိုင်းတာပါမေးချင်မှတော့မေးမှာပေါ့လေဒါမဲ့မကြည့်ဘဲနဲ့ကြိုင်ခဲ့မှာဆိုကဲဒီနေ့ဒီလောက်ကျက်ပါမယ်မြလာပေါင်းနဲ့ပြည့်စုံကြပါစေကိုစိတ်နဲ့ပြချမ်းသာချမ်းသာကြပါစေသက်စီချမ်းသာစွာဖြင့်တော်တော်တရားများစတဲ့တဘူကွာတူအားထုတ်ကျင့်ကြံနိုင်ကြပါစေ